ဆိုင်နိုဗမလာထွန်ဝီတော့တကဆောဆုကတဲ့ကညောကောဆဲမူထရကိုရီကဲနုတုကေရဲ့ပဲလကောအော်တိုဗလာထော်တတော်တော်ဒူလက်သက်စီတတော်တော်ဒလာအတော်ဘူးကညောတော့ကလူတပ်ပလက်အတုမူခဲနော်လေဘွားသူဖို့တော့တမစရောဘွားသူဖို့ပပူလာတာတော့ BGF အပတ်သူဖို့တဲ့ပါအကဆုဒါတုကဲထော်အိုဟော့စီတဲ့နွေဝော်တော့တမစရောဘွားသူဖို့တခေါ်ပါဒီအိုတက်စီတကဘာဘတီယက်စီတကဥပတိညာပါနေလို့ကညောတော့ကလူတပ်ပလက်အတုမူခေအနာလေတူကေရအပွားသူဖို့တခေါ်ပါလော်တာတို့လူကတော့ဘာဘတီခူကဦးနေလို့အထုပလာဒေါ်တလာအတော်ဘူးတမစရောဘွားသူဖို့ဟက်ခါလော်တာလေဂျက်ဖက်တာကီဝေါ်ဒ်ဟက်တီလော်ဝဲမေပူလေကဘော်ယူပောင်ရကရာမေပူလ်ရီဖလော်ဥပတိညာပါနေလို့ခါလော်တာလေတကရာခီစီမမဟူစီမမကလူဖာဒိုအပလက်ခီစီဒေါလောကဝဒူဖိုတဝဘတခါဘာဒူဘတီဥပတိညာပါနေလို့လေကီတတော်တကရာတလေကညာတော်ကလူဆက်ဖို့ကဲနုတူကေတပဲလောကဝခလလူတူကောရီလက်ဒိုကောဆာဒေါမူကောဆာလောကဝအကိုညာဘူးတဝတိတဖာအကိုညာဘူးတမဆူရောဘွားသူဖိုတိတဖာဟဲ့အိုဒေါကေချွာတော်ဝဲဆက်ကတော်ဒေါတခါဝဲမေပူတိတဖာဒေါလေမေပူတိတဖာအကလာနေရီဆူအမဒူမေပိုတေတဖာပါချေဟုပတိညာပါနေလောလက်ဒိုကောစာတလိုင်းခင်အတဝောနန်ဆာအတဝောတမင်းကိုတဝောကျွတ်တလဲအတဝောတော်မူကောစာတိချဆိတ်အတဝောကြောင်ပြအတဝောရမျိုးအတဝောနာဂုံအတဝောငထွေစော့အတဝောကိုညာဘူးတမစရောဘွားသူဖိုတေတဖာဒေါ်ရခဝဲမေပိုနေခီယနာလေပါဖိုဘွားသူဖိုတေတဖာရှေဘလော့ကွေဝဲနေလီအပလက်ယက်စီလေအပလက်တော်လောကောဝကိုညာဘူးဓာတုအိုဟိုအဝဲတေကရှေဘလော့မေပိုနေဘာရှိနေဝဲတာဆကတော်တေဥပတိညာပါနေလောလောကဝဒုဖို့တောဖို့တေတဖာတိတော့တယောပါဝဲမေပို့တော့ကတမစရောပွားတေပို့မြေခါလော်ရလေကဘောယူခါလော်ရလေကလဖာဒုတေတဖာတဘာဒုဘတိတူအဝနေအဝဲဟိဝဲတတုလို့တေတဖာဥပတိညာပါနေလောနိကိတတော်တကဲရောအတလေယုကောဆဲမလကတခောပါနတ်ခံအဝေဖောခုကိုယ်တလကောကိုညာဘူးတမစရောဘွားသူဖို့တေတဖာတော့အဘိဘေတေတဖာအဟုတူတလကောတေတဖာနေနိုဗ ెంబ ာလာထောဟုတော်ဟာခောအစကတော် TNL ဘွားသူဖို့တေတဖာတူဝဲတော့ရှေဘလော့ကူဝဲခက်လက်ဥပတိညာပါနေလို့နေမဆိုင်နိုဗ ెంబ ာလာထောနွီတော်ဝခောရှင်နာလေလူစီယမ်နေစကတော်ရှေဘလော့ကူဝဲတော့မာနေဝလည်းတမစရောဘွားသူဖို့အဘိဘေတေတဖာအိုကလိုအကလုကလုချစ်စီတဲ့ခောခိုဖီစတိုအကလိုတခုတော့ဘာခါလေတူတာပေါ်တာလို့တေတဖာအိုနေလို့ဖေယုကောဆဲမေလာကာတခောပါမွန်ကွန်းတမစရောအတုဗျူဟာတာလူခုနေလေမဆိုင်နိုဗ ెంబ ာလာထောနွီတော်ဝခောစီတနာရေမီနီတစီစကတော်ဒရောဖူကရအပတ်သူဖို့တော့ MDAA ပပူလာတာအပတ်သူဖို့တေတဖာဒူဝဲမနီဝဲတမဆူရအဘျူဟာတာလူခိုတော့မနီဝဲတမဆူရပတ်သူဖို့တေတဖာအိုတန်ချအတူလေးတဆိုးတော့ဘာခါလေးကလိုတော့ကလခီဝါတာတေတဖာအိုအာမပတိညာပါနေလို့ MDAA အပတ်သူဖို့တေတဖာနေမနီဝဲတမဆူရပတ်သူဖို့တေတဖာအိုထတူလေးတော့တင့်တူလေးအိုလီနွီဆိုးလေးနေပတိညာပါနေလို့လေကီတော့တာကရအတပေးချောကောဆဲမတူပီဟာခါတူလေကလေမူခိုအဖောခိုလေနိုဗ ెంబ ာလာထောဟူတော်ဟာခောဂျန်နရီအစကတော်တမဆူရအပွားသူအပွားသူဖိုခလာယာတကရာလူစီအပွားသူဖိုခလာကစီအာဂါခုစီအတုကလူဟက်ထောတော်သူဖေးဖနိုင်အတဝတော်ငလိုင်းအတဝအကဆူစာဆောင်တီယာကလေဒီဖာတာလကောချင်းလန်း PDF ပင်တူဘီအပွားသူဖို့တဲ့တပါအတာခေါ်ဒူတော်တမစရပွားသူဖို့တိကွေခီကမာဒဘတ်တီတကဥပတိညာပါနေလို့နိုဗ ెంబ ာလာထောရှေတော်အနီတမစရပွားသူဖို့ခလရတကရလူစီအပွားသူဖို့ခီကဟဆောဝဲအမေဝံအကလုတခိုကလုခီတကရသက်စီလူပလကလုခီဒေဂျာကာဒဟဝနုတကပေါ်လေးချင်းလန်း PDF မတူဘီအပွားသူဖို့အိုဟူအတာမဆေောခီယာနေစေအကလောခုစီဥပတိညာပါနေလို့ကစားလိုက်တဲ့တော့တကယ်ရာတလဲတနောသရီကောတို့မြေကောရီတနောသရီကောစာတကြက်အတော်အဖူကရသမစရောပွားသူဖို့တေတပါဟက်တော်လဝဲတာအော်တာအော်တာဆုတာကဝဲအတုကလိုဟက်တော်လေးနိုဗ ెంబ ာလာထောဟူတော်မုထုအစကတော်တော့ဖိတဲ့ပါဖို့ပွားသူဖို့တေတပါအတာခော့တူတော့တာဒုစုအိုတာဒုကဲတော်တူလေမူနာခောနွိနာရေစကတော်အိုပတိညာပါနေလို့တာဒုစကတော်နေသမစရောပွားသူဖို့တခောပါဘာရဝတိအတိအိုအာမတော့ဖိတဲ့ပါဖို့ပွားသူဖို့တခောပါ
Parubati asidike u kia aklani, kiti ali apatupo patuetokahu opatina banilo, Taduketo asagado, nyambenguin, tumosuru aturi yogaya who sit apatupo de pa, kalorale glupa doho, the jet at the wall, ganangui at the wall, loco wall, dupo the wall put it a pa, bahumiha pro udo, lemsan novema laton with the wall call asagato kikoya ba, tadu to uba satanaki, tadukeke keto uho, banlo at the wall, loco wall, dupo the wall put it a pa, humiha pro opatina banilo, the North Record do Loko Wakunyabu, K Sakatoni, Watoda the Mosuro, Apukara or Apuhu Sido, Awaited the Tidapani, Papulo at that do where to Mosuro, Patuputit Paupatina Banilo, Nikita Takara at Alisakan Kodu, the Mukosa, Kampa Awini, November Lato Teto, Wakolinari Sakado, Pidia Papu, Patuputit Pa Sato do Wedo, Limasa November Lato Nito and Nini, Maniwe Kampa Awi Upatina Banilo, Pesakan Kodu. Tipeying cosa, Muma Pele, a dialogue of water, Tumosuru, a time a critic about Utalogoni, November Lato Huto, Hako January, a sacato, Badala de la Mipo to play, dot Tumosuru, a patupo, a time a clip, Badabati, or Gata C. Upitina Banino, Tadu de Bloy, Yema Picori, Turi Kissido, Logo, Pacapa, a patupo de pa, Papulo, a tadu, any law, Nikita Dota Gera, Dalis, a kind cordu, Yema Pico Sam. November Lato Huto Mukilo Kinari Mini Kissi Sagado, the Mosro Patupo at the Glutted by Heto Dog, to pay let down G at the Wardor, the Yaka at the Walkersu Yima Begori, Duri Kissi Qui Dami Pidepa. A part to put it a pa, usually put it a mepo hobble, Hilda Mania may put it a pa ho, the Mosro part to put it a rata sea, Ubatina Banilo, November Lato Huto, Hako Lunari, Minikisi, Sakato, Sakankodo, Yema Bengosa, Amueto de Copa, Shweda, U, Dalukodo, Tindagu, Toka Piata Loko, Konyabu O, the Mosro part to put O Daloko, Kitoni, Bleve, Fider, Apugara, Apatupo, Sijo Makam, Nizota Tai Patupo, FPGA Patupo, BNRA Patupo, SPTF Apatupo, Iget Defenfo, Salinji Apatupo, Tita Papa Pulo Ata, Kawera Le, Husimama, Hosimama, Takaya Kisimama, Shota Mipo, Tita Pa Uptina Banilo, November Lato Huto Ani, the Mosro Patupo, Polo Suti, Ulusi Luigado, Wanutakapo Kia, ER Oro Pira Patupo, Copa, Lota Dule, Kanyokose, To Kaye Loko Wakunya Buluiga, Dosa Kankodo, Kaleko Sakunya Butte Rapte Nabanilo, Takasomita Lotablu.